ยามทุยอาไม่ทุบยันบีน้ายังคงมีด้วยมีเนื้อชูชีแลมยามาตัวละกันแต่เช่นยาจูโลกาโควิดหนึ่งก้าวไปยูโรสองเลียชีบาร์เองไอ้ลูกตัวละกันแต่ยามาแล้ววันทว่าเดี๋ยวมาอาตาซีจูโลบีจะมาอีสิสิมุขันยูเซบูสองยาดารีมาลูกเอเป้เอเบียงกูตัวละจะมาจูโลผู้มาเป็นมันเลยตัวบุลูบากามาตัดเซจเน่และเซจโนอาจูโลยันไต่ต้นทับีแต่สายมีเนื้อเป็นบ้าช้ามีเนื้อยามาลายมีสุบากาลายดูเย่มีเนื้อเลยสานเน่ช้าลูเอดีมีกูสิสิกาเซียนจูโลท่าจังตียาบาร์เองจำมาเนี่ยอาซาวิงจีทานาเย่สเตย์โฮมในไทยบุไม่ทบทวนทาร์เรมยูเน่คนเอ็มยูเน่เดมาปาวินเน่ตาองกลาบามยูเน่ด้วยสีแดงวีนีเนโรอีเวลาสื่อเย่ญาบังกาซาดิงกาตัวละกันแต่จิมาจิโลเกจิมพิจาวตัสไซยาเยกว่าโอโชยีอพยมยาธรรมตียาบาร์เองเราคนจะสอนเราว่ามันเนี่ยญาเรียบอลีรู้ดีนาราไม่ทบีเย่เราเดียดีมาโอ้โชโอโชยมวยยูจ้าจ้าอยู่บ่งานนี้มันเนี่ยญาเรียบงาคนเราเดียบอลีบ่โอเคอะไรดีมาอายันได้เลยลูกบีบ่ဟုတ်ကဲ့အဝင်ထွက်စစ်တယ်ပေါ့အပြင်လူဝင်မခံဘူးအဖေကလူပြမတ်တက်ခိုင်းတယ်တက်စီကနေလက်စီစာနေလို့ထားပါတယ်မြန်မာနိုင်ငံမှာကိုဗစ် -19 အသီးဖြူလူနာအများရှိရာရန်ကုန်မြို့မှာဧပြီလ18ရက်နေ့မှစကညာ10နာရီမှမနက်4နာရီထိညမထွေရအမိန့်ထုတ်ပြန်ထားတာဖြစ်ပါတယ်။ဒါ့အပြင်ကိုဗစ် -19 အသီးဖြူလူနာအများစုတွေ့ရှိခဲ့တဲ့ရန်ကုန်မြို့ရှိအင်းစိန်မြို့နယ်တောင်ကလာပါမြို့နယ်ဗဟန်းမြို့နယ်အပါအဝင်ဗပေတန်းမြို့နယ်မရန်ကုန်မြို့နယ်ရွှေပြည်သာမြို့နယ်လှိုင်သာယာမြို့နယ်တို့ရှိပြည်သူတွေအနေနဲ့နေမာတာနေထိုင်ကြရန်အမိန့်ထုတ်ပြန်ထားပါတယ်။ဒီ COVID-19 ကပ်ရောဂါဆိုးရီးကိုတွန်းလှန်နိုင်ဖို့ပြည်သူလူထုရဲ့ပူးပေါင်းပါဝင်မှုကအလွန်အရေးကြီးပါတယ်။သက်ဆိုင်ရာကအချိန်နဲ့တပြေးညီထုတ်ပြန်နေတဲ့ညွှန်ကြားချက်တွေနဲ့ဒေသန္တရအမိန့်တွေကိုတသွေမတိန်လိုက်နာကြဖို့လိုပါတယ်။ကြိုတင်ကာကွယ်ခြင်းကကုသခြင်းထက်ပိုကောင်းတယ်ဆိုတဲ့ဆိုရိုးစကားအတိုင်းကာကွယ်ထိန်းချုပ်ဖို့နှီးလန်းတစ်ခုအနေနဲ့မိမိပတ်ဝန်းကျင်မှာပြည်ပကပြန်လာတဲ့သူတွေCOVID-19 ယောဂါရှိသူနဲ့ထိတွေ့ဆက်ဆံမှုသူတွေတနည်းဖြစ်ဖွယ်ယောဂါလက္ခဏာရှိတဲ့သူတွေတွေ့လာခဲ့မယ်ဆိုရင်ဖုံးကွယ်မထားဘဲသက်ဆိုင်ရာကိုချက်ချင်းသတင်းပေးပို့ကြဖို့ပန်ကြားလိုပါတယ်ရှင်။သတင်းပေးပို့ရမယ့်ဖုန်းနံပါတ်တွေကတော့သတင်းပေးတာ6တွန်းတာမဟုတ်ပါဘူး၊ကဲတင်တာပါ။အာနာလိုပဲဖြစ်ဖြစ်ကြောက်လိုပဲဖြစ်ဖြစ်သတင်းမပေးခဲ့ရင်သာတအိမ်လုံးကနေစလို့တရက်ကွက်လုံးတမြို့နယ်လုံးကနေနောက်ဆုံးတော့တနိုင်ငံလုံးဒုက္ခရောက်ကြရမှာပါ။ဒါကြောင့်သတင်းပေးဖို့မတွေ့ဝေကြပါနဲ့။မနှောင့်နှေးကြပါနဲ့လို့မြစ်တာရက်ခန့်ချက်ပါတယ်။ COVID-19 ကပ္ပကယောဂါမကူးဆက်စေဖို့အိမ်မှာနေကြပါစို့။